Ukraine တို့ အကွက်ညီပေးမဲ့ဒေါ်လာ60ဘီလီယံ တန်ကြီးရှိတဲ့စည်ရဲအကူအညီတွေဟာလွှတ်တော်မှအတိမပြုတ်နိုင်သေးပဲရပ်တန့်နေမှုနဲ့အတူအမေရိကန်အစိုးရအနေနဲ့ Ukraine တို့ဒီအကူအညီတွေကိုမြေသိအချိန်မှာပေးနိုင်လိမ့်မယ်ဆိုတာကိုမခန့်မှန်းနိုင်သေးကြောင်းအင်ပီရိုထိပ်သီးအရာရှိတို့ကမလ 20 ရက်ကပြောပါရယ်ပြီးခဲ့တဲ့နှစ်ခရဲကဒီစည်ရဲအကူအညီတွေဟာလွှတ်တော်မှမတိုးတာမဆုတ်တာအခြေအနေနဲ့ရင်ဆိုင်ခဲ့ရတဲ့အတွက် ရုရှားနဲ့စစ်ပွဲဖြစ်ပွားနေတဲ့ယူကရိန်းစစ်သားတွေဟာလက်နက်ခဲယံပြက်လက်မှုတွေနဲ့ရင်ဆိုင်ခဲ့ရပါတယ်။ဒါကတော်တော်ကြာနေပါပြီ။ဒါကိုလည်းခင်ဗျားတို့သိပါတယ်လို့အမေရိကန်အမျိုးသားလုံခြုံရေးအကြံပေးပုဂ္ဂိုလ်ဂျိတ်ဆူလီဗန်ကယူကရိန်းနိုင်ငံကီယက်မြို့မှာယူကရိန်းသမ္မတဘိုလိုဒီမာဇယ်လန်စကီရဲ့ဝန်ထမ်းချုပ်အန်တီရီယာမန်နဲ့ပြေလုတဲ့သတင်းစာရှင်းလင်းပွဲမှာပြောကြားခဲ
စေဖို့လှုံ့ဆော်နေပါတယ်။ဒါပေမဲ့ဒီနေ့ဒီအချိန်အထိတော့အသေးစိတ်မပြောနိုင်သေးပါဘူးလို့ဆူလီဗန်ကပြောပါတယ်။အင်ဖြူရိုအနေနဲ့ဒီစီရေးအကူအညီတွေကိုတစ်ချိန်ချိန်မှာလွှတ်တော်ကအတည်ပြုလိုက်မယ်လို့ယုံကြည်ထားကြောင်းလဲ၎င်းကထပ်လောင်းပြောကြားခဲ့ပါတယ်။ဒီအကူအညီတွေဖြစ်လာလိမ့်မယ်ဆိုတာယုံကြည်ပါတယ်။ကျွန်တော်တို့ယူကရိန်းကိုအကူအညီပေးသွားမှာပါလို့ဆူလီဗန်ကပြောပါတယ်။ Republican လွှတ်တော်အမတ်တွေဦးဆောင်တဲ့အောက်လွှတ်တော်ကိုယ်စားလှယ်တွေဟာယူကရိန်းအတွက်ဒေါ်လာ60ဘီလီယံတန်ကြီးရှိတဲ့စီးရဲအကူအညီတွေကိုအတိမပြုပဲပိတ်ဆို့ထားပါတယ်။ American ရဲ့တောင်ပိုင်းနယ်စပ်ဒေသကိုစီမံခန့်ခွဲဖို့ Joe Biden ရဲ့ချင်းကပ်ဆောင်ရွက်မှုအပေါ်သမ္မတဟောင်းဒေါ်နယ်ထရမ့်ကဖိအားပေးနေချိန်မှာလွှတ်တော်က Biden အစိုးရရဲ့ယူကရိန်းအကူအညီကိုပိတ်ဆို့ထားတာဖြစ်ပါတယ်။